င်းလန့်လျက်ရှိတဲ့မွန်ပြည်နယ်ဝင်ကြီးချုပ်နေရာခန့်အပ်ရေးအတွက်မွန်ပြည်နယ်လွှတ်တော်အရေးပေါ်အစည်းအဝေးကိုမတ်လ၁ရက်နေ့မှာပြုလုပ်သွားမယ်လို့မွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဒေါက်တင်ဤရဲ့ပြောကြားချက်အရသိရပါတယ်။ဖေဖော်ဝါရီလ၂၈ရက်နေ့ညနေ၄နာရီလောက်မှာမွန်ပြည်နယ်လွှတ်တော်ကိုနိုင်ငံတော်သမ္မတကြီးထံကစာပေးပို့လာတဲ့အတွက်အရေးပေါ်အစည်းအဝေးခေါ်ယူရမှာဖြစ်ပြီးအရေးပေါ်အစည်းအဝေးမှာသမ္မတရုံးကပေးပို့လာတဲ့ဝင်ကြီးချုပ်ရာဒါအမည်စင်းကိုချပြမှာဖြစ်ပြီးကိုယ်စားလှယ်တွေကဆွေးနွေးသွားမယ်လို့မွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဒေါက်တင်ဤကပြောပါတယ်။ဆွေးနွေးပြီးရင်တော့အတီးပြုသင့်ရင်အတီးပြုသွားမှာဖြစ်ပြီးကိုယ်စားလှယ်တွေဆွေးနွေးပြီးအတီးပြုပြီးပြီဆိုရင်တော့ဝင်ကြီးချုပ်တက်ကဂရီးတစာဆိုတာကိုပြုလုပ်ရမယ်လို့ဒေါက်တင်ဤကပြောပါတယ်။နော်တဏ္ဍာရောစာဝင်နေဝင်တော့အတီတို့ကအရေးပေါ်ရှိရခေါ်မယ်နော်မနေ့ကနေတဏ္ဍာရောစာဝင်နေကြာမလို့မနေ့ကတနေ့ဒီနေ့ဒီမနေ့ဖန်ရှိရခေါ်လိုက်မယ်ရေးပေါ်ရှိရခေါ်ပြီမှာတဏ္ဍာရောကပြပုတ်လာတဲ့အညီစင်းကိုအတီတို့တို့တော်မှချပြမယ်ကိုစရဲတွေဆွေးနွေးမယ်ဆွေးနွေးပြီးအတီပြုသိအတီပြုကိုစရဲဆွေးနွေးပြီးတော့အတီပြုပြီးဆိုမှသူကဂရိသစာဆိုရမယ်ပြီးလို့ရှိရင်သူကဝင်ရောက်ရသူအလုပ်စလုပ်တော့ရရဆိုလို့ရှိရင်ဒီအစိုးရဖွဲ့ဝင်ကြီးရဲ့အတွက်ကိုရှင်အဲ့ဒီအသက်ဖြစ်သောဝန်ကြီးချုပ်ကလည်းဥပဒေနဲ့ညီဆောင်ရရမယ်။ကြောင့်အတရားထားမပြောလိုပါဘူး။ဒါအပြင်မွန်ပြည်နယ်အစိုးရအဖွဲ့မှာလက်လက်လျက်ရှိတဲ့စောက်လုပ်ရေးဝန်ကြီးနေရာ၊စီပင်သာယာရေးဝန်ကြီးနေရာတွေနဲ့ပတ်သက်ပြီးတော့လည်းဒေါ်တင်ဤကဥပဒေအရဆိုလို့ရှိရင်အစိုးရအဖွဲ့ဝင်ဝန်ကြီးတွေအတွက်ကိုအသက်ဖြစ်သောဝန်ကြီးချုပ်ကဥပဒေနဲ့ညီခန့်အပ်ရမှာဖြစ်တယ်လို့ပြောပါတယ်။ရခိုင်မွန်ပြည်နယ်ဝင်ကြီးချုပ်ဟောင်းဦးမင်းမင်းဦးဟာသူတာဝန်ယူထားတဲ့မွန်ပြည်နယ်ဝင်ကြီးချုပ်နေရာစောက်လုပ်ရင်းနဲ့စီမံသားရေးဝင်ကြီးနေရာတွေကနှုတ်ထွက်ခွင့်ပြုဖို့အတွက်နိုင်ငံတော်သမ္မတထံကိုစာပေးပို့ခဲ့ပါတယ်။အဲဒီနောက်နိုင်ငံတော်သမ္မတကဖေဖော်ဝါရီလ23ရက်နေ့မှာဦးမင်းမင်းဦးရဲ့မိမိသဘောဆန္ဒအလျောက်နှုတ်ထွက်ခြင်းကိုခွင့်ပြုခဲ့တဲ့အတွက်မွန်ပြည်နယ်အစိုးရအဖွဲ့မှဦးမင်းမင်းဦးယူခဲ့တဲ့ယာတုတာဝန်တွေလစ်လတ်နေရလည်းဖြစ်ပါတယ်။